ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ BMiss Audiobook Eleven Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့တကြွဆိုင်အပြန်လန်းလို့အမိရတဲ့ပါတာပြန်ဝတ္ထုရဲ့အပိုင်း7ကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှေးဥစွာဒီဝတ္ထုရဲ့စာရေးသူဖြစ်တဲ့ဆရာကြီးထင်လင်းအားကျွန်တော်တို့ရဲ့ YouTube Channel လေးကနေပြီးတော့ရိုသေစွာနဲ့ဂါရဝပြုလိုက်ပါကြောင်းပြောကြားပြသရှင်။ ပရိသတ်များအားလည်းပဲစာအုပ်စာပေကောင်းများကိုဆန်းစန်းပြပြးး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 း ထန်းစတဲ့လွန်ခဲ့တဲ့ဗုဒ္ဓဟူးနေ့မွလွဲပိုင်းကကုံစည်းတမ်းမှာဗန်းထွက်ခွာသွားတော့အခါပေါ်ကအောင်ပေါ်သူပြန်လဲချပြီးအိပ်ပျော်သွားသေးကိုလီနာမြင်လိုက်၏လီနာသည်နဖူးကြောကလေးများတွန့်လာအောင်ပွာဆိုင်ကြည့်ရင်းက ပိုးမှအတော်ပင်မကြမ်းမမာဖြစ်နေသည်ကိုတွေ့မြင်ရလေ၏။တို့ရတွင်ထူးထူးဆန်းဆန်းဆိုသလိုပင်တားစီ၍မရနိုင်သည့်စိတ်ဆန္ဒကလေးတစ်ခုကသူ့အနားမှာပင်ပေါ်အားထာ၍ပြူးစုချင်အောင်နှိုးဆော်လျက်ရှိ၏။အ నే စုံသူကြိုးစားတော့ကြိအုံး၏။သူကြုံခဲ့ရသည့်အဖြစ်ဆိုးចောင်းနှလုံးသား၏တွေးတောမိတိုင်းတွန့်ဆုတ်၍သာတွားမိအောင်ရှိခဲ့တော်လဲ။သူ၏ထက်သက်သည့်သဘာဝကလေးကသူ့အတွင်တရံ၌နှိုးကြားကသူ့ကိုယ်သူပင်မယုံကြည်နိုင်လောက်အောင်လှောက်ရှားလျက်ရှိလေသည် ယောက်ျားများမြင်ရင်ဝီကရှောင်ပြေးချင်လာအောင်တိလရှင်လိုအင်ဂရီတီစွာတယောက်တည်းစိတ်နှနာပြေရှောက်လာခဲ့ရတော့သူ့ဘဝခီးလန်းတလျှောက်တွင်ဤကဲ့သို့နှလုံးသားနိုး जा မှုမျိုးကိုသူအိမ်မက်ပင်မက်ခဲ့ပဲရှိရမှယခုကဲ့သို့နိုး जा လာတော့သူ့မှာစိတ်ထဲကတာယာမိသလောက်ရင်ထဲကနာရပြန်သည်တို့ရတွင်ဤနာကျင်မှုကပဲသူ့အားအာသစ်မှန်သက်ပေးလိုက်ပြန်သည်လီနာလည်းအဲ့ရဘီကကလထိုင်းပေါ်တွင်ဝင်ထိုင်ကပေါ်အားမမိတ်မတုံဆ ாய் ၍ကြည်နေလိုက်၏ မကြာနာဆိုသလိုပင်ပေါ်ဤနှဖူး၌စိုးရစိုးရទីလာသောချွေးပေါက်များကိုတုပ်၍တုပ်၍ပီးအဖျားကျ၍ချွေးထက်လာသည်ဟုသူနာလေထားပြီးအတော်တန်စိတ်အေးသွားသည်ယင်းိဘက်တွင်နွားနုတ်ပူပူတစ်ခွန်း၌ကြဥ်ခေါက်၍ထဲ့ပြီးတိုက်သည်ထိုမြသူအိယာဝင်သောပေါ်ကိုထားခဲ့ပြီးနောက်တည့်အသူအလုစင်းနိုင်ကောင်းမရဲဟုအောင်းမိမိ၏ဗူနန်စာကအလုကိုအပြုတ်မခံနိုင်သည်နောက်တည့်နှင့်တွင်ပေါ်အားသူသွန်းနိုးတော့ပေါ်ကသူအားတဒတာပါသည် ရောက်တဲ့နေလို့ရပါသည်ဟုပြောသည်ထို့တော့အပြင်းထွက်ရန်လီနာအဝတ်လဲ၍ပေါ်အတွက်စွပုပ်ဥတဲပြီပေါ်ဤလက်ကိုစမ်းကြည့်တော့အခါသူ့လက်မှာပူကျက်နေဤသူဘာမှမပြောထို့တော့စိတ်အားငြိမ်သွားသည်အုတ်ထုပ်ပြဝိုင်းလေးကိုဆောင်းပြီးမိုးကအင်းကြီးဝတ်ရက်လက်တစ်ဖက်ကတံခါးကို깉ပြီးရပ်နေဤ"ကျမအိမ်မာနေမထင်ပါယေ"ပေါ်ကခေါင်းငင်ပြသည်"ကိုနေကောင်းသွားမှာပါဟုတ်ပါ့မလား""ဟုတ်ပါတယ်" သူနဲ့နောက်ဆန်တင်းလျင်ထွက်ခဲ့သည်တနေ့လုံးလူကကောင်တာနောက်တွင်လျှောက်၍ရည်လျာနေရတော့လဲစိတ်ကတော့ပောစီတို့သာရောက်လျက်တထင်ထင်ဖြစ်၍နေလေသည်ညနေလေးပိုင်းထိုးပြီးတော့ဟယ်ရစ်ထန်သွား၍သူအားစစော့ပြန်ခွင့်ပြူရန်တောင်းပန်လိုက်သည်ဟယ်ရစ်ကမျက်ခုံးများကိုပင့်လျက်မချုံမချင်းပြုံး၍ပြလိုက်သည်ဤသို့သောသူမှာကံွက်စရာဒီတော့မရှိစတိုးဆိုင်ထဲမှသူခတ်တုတ်ထွက်လာခဲ့ပြီးချက်စရာပြုတ်စရာနဲ့စားစရာကလေးများဝင်းဝဲခဲ့သည် သူအိမ်လီကားကိုသူတက်ခဲတော့သူလေကြောင်းနေအတွင်းစိုးနင့်နစ်ဖြစ်နေဤသူယင်အားကြီးမလာတော့နှလုံးသားမှာတက်လာသည်အ lain လုံများပေါ်သည်အိရာတိုင်းအတွင်းဂါအုံများကိုကြောနှောက်ကခံလျက်ထိုင်းကပဒိန်းပောင်းမှာမြင်နေရသည်အိမ်ခေါင်းမိုးတန်းကိုကြီးဆိုက်ကြီးနေလည်ဤသူမျက်နာပေါ်တွင်တောကားဖြင့်တင်းမာမှုများမရှိတော့နီနာဝန်လာသည်ကိုမြင်တော့သူမျက်နာမတိမတာရှင်လန်းလာသည် သူရတွင်သူအားတစ်ချက်လှမ်းကြည့်လိုက်ရာတွင်သူအချိန်နေပိုးဆိုးနေသည့်လက္ခဏာများကိုတွေ့လိုက်ရ၍လီနာထိတ်လန့်သွားသည်သူ၏ပါယိုတစ်ဖက်တစ်ချက်တွင်ညီရဲလျက်ရှိသည်သူကလီနာအားအသက်ရှူမဝသည့်လေတမ်းဖြင့်စီးကျုံနှုတ်ဆက်သည်ဒီနေ့မင်းအစောကြီးပါလားအရောက်ဝင်နေနေပါရဲဟုလီနာကပြင်ရင်းဝိုးကအင်းကြီးကိုဖျက်ပြေးချင်းချွတ်နေရာကအဲ့နေရင်မကောင်းဘူးလားဟုမေးလိုက်၏မိထိုင်နေရတာတသက်လုံးစွပြုတ်တော့လား ကြွက်တော့တယ်လီနာကသူဤဆိုရင်မူကိုပေါ်မမြင်စေရန်အရာဖုံကိုဆွဲပြန့်ပေးသူလှုပ်နေလိုက်ဤကိမုံအပွားတလုံးဝဲလာတယ်တစ်သီလဲပါတယ်လီမော်ရီတောက်ခြင်းလားတောက်ခြင်းနော်ဟုပြောရင်ချောင်းဆိုးခြင်းပြီးကိုအောင့်ထားလိုက်ပြီးရင်ငက်နေတယ်ဘာမှစားလို့လည်းမရဘူးဟုပြောသည်ချက်ချင်းပဲလီနာဤရင်းအောင်တစ်ခုလုံးမောက်တက်လာအောင်ပင်းတက်ကြီးရှိုက်လိုက်ဤပေါ်ရယ်ဆီယောင်ခေါ်မှပဲဖြစ်တယ် ပိုးကမခေါ်ပါနဲ့ဟုကန်ကွက်လိုက်ပြီးကိုအီအီပဲနေချင်တယ်မင်းသိစီချင်ပါလေလီနာခုလိုဟာတွေကြုံခဲ့ပြီးနာကိုအီအီပဲနေချင်တော့တယ်ဟုမပီမသားပြောလိုက်သည်လီနာသည်စိတ်ထဲကမတိမ်မချနိုင်ပင်ပေါ်အားစိုက်ကြည့်ကပေါ်နှင့်အနောက်ရက်ကိမဲစွာအတူတကွာရှိနေခြင်းနိစနာကိုတိတ်မတင်ခြိမ့်ခြိမ့်ရင်းစိတ်ပင်ပန်းလျက်ရှိ၏ပြင်ပကအနောက်ရက်တစ်စုံတစ်ရာဝင်လာပြီဆိုလျင်ပေါ်အတွက်နောက်တစ်မျိုးအခက်ကြုံချင်းကြုံပြီ ပလိတ်လက်ပြန်ရောက်ချင်ရောက်သွားမိကိုစိုးရင်ရ၍လီနာကလည်းသူ့အတွက်ပင်ပြင်ကလူကိုခေါ်မလာခြင်းသူ့ဖြစ်ရင်သူမပါလို့ရပါမီနီ။မပါလို့ရမိကိုမဆုံးဖြတ်နိုင်မီတွင်သူသည်ဓာတ်ငွေမီဖို့ကိုညှိပြီးပတင်းခန်းစည်းများကိုဆွဲ၍သိလိုက်သည်။ပေါ်ဟာသူ့အားဘာများမပတ်သက်တယ်လို့ကြည့်နေ၍လီနာဤလှုပ်ရှားမှုများမှာတကယ်မဟုတ်တယ်လို့ဖြစ်နေသည်။ပေါ်သည်တနည်းလေလုံးပေးကလေးပျော်လိုက်နိုးလာလိုက်နဲ့ထုံပိုင်းထုံပိုင်းဆိုသလိုပင်ဓာန်းဤအကြောင်းကိုတွေးတောနေမိသည်။ อีเม้ยสวยต่ะตู่อากุนีไน่ล่มีหู้ตู่ม่อเหมล่มีลุนเก้ตี้หนะเมียกะตูอี้อาถ่มู้เมียกอเปลี่ยนเล่ซั่นสัจจิเลนตู่บ่าลึกแค่ลึกแค่ละก้าเป๋หู้ยวยตู่ยุ่งจีลาตี้ตูลั้นซ้งตู่หยอกปี้ตู่บ่าบ่ตัดนายหนออีตู่เส็ดแตจะเซียนเลียชี้จ๋งมาเป๋ตูลินาอี้อาจองซิ้นซ้าไล่มีเปลี่ยนน่ออะคาตู่มาบ่เทินเป๋เนียินเนะกะหนายะเปลี่ยนตานเนลินาโรเข็มเมียนยิหนี่ป๋องอะเชิญเชินาเลมูชี้ป๋องน้อกู่จี้เลน သူတို့ဤဆက်ဆန်ရီမိတို့ဆိုဒီကိုသူ့လောသူ့လောတွေးတော့ဤနေစရာပင်မရှိတော့ဟုသူတွေးမိသည်ဤမထေမရှားတာကြီးမရကြီးနေလူလက်ပိုင်းယွယ်တမ်းပြီးဤနာမွေးခဲ့သည်ဆိုသည်ခလေးဤအဖीဖြစ်မိယခုလဲသူကဘယ်လီနာအာအကာအွယ်ပေးထားလျက်ရှိသည်ဟုသူဖာတာသူယုံကြည်လက်ခံထားလိုက်ဤယုံကြည်ချက်သည်သူအာစိတ်ရောလူရောပင်ပန်းအောင်နှိပ်စက်လျက်ရှိသည်ပြန် ตุ่นนันเบ้บักอัตัชู่ไล่ใต้อ่างที่วีนากูโปยล้วยนาจังเอาลบไปตะเกะตัวฉิเลยดิเบ้ที่นาနိုင်မလဲဟူသောวีนากูထင်ရှားจင်ดิซันนากะไต่ต้วณีตะเพียงลีน่าอาตูสกาสายิပြောไลดิลีน่าရှင်เมนกูต่วนลบไปနေရဲ့အများကြီးပဲဘာဖြစ်လို့လဲဆိုတာကိုကိုကပြေးမီးကြီးနေမိတယ်ဘာဖြစ်လို့လบไปရောက်มาလဲลบไปดาบาเปาะ ကိုယ်တိတ်ကျဲစုတင်နေတယ်ဆိုတာမင်းတိတ်သိခြင်းပါတယ်ထားလိုက်ပါဒါကရင်းမကြီးပါဘူးခေတ္တာမြတိတ်သိသွားသည်မင်းဌာနေတိတာကြာပြီးသည်နဲသုံးနှစ်လောက်ရှိပြီသူမင်းပုံမှာကောင်းခဲ့တယ်ပေါ်ဟုတ်တယ်ကျမပုံမှာသူကျဲစုတွေအများကြီးပဲဩော်ဩစိတ်ချမ်းမြေရာကပင်မာနာရှိသောလီနာဤမြတ်လုံးများတွင်ဘာမဆိုရဲရဲရင်ဆိုင်ပြီးအရေးရောက်များကိုအကဲခတ်လိုက်မိဟန်တူဤတို့ယာတွင် 요청이던리나이면나마아개캐야캍락앙베띠녜랗다뻰뽀아짜웃쎼뜨묘가흘몯돠뱌디투이면나고낭옌씨도흘 ㅐ 타나이이빌루므소레못투바우고티타바레리나랗뻬돠가면나퓨요돠디투이멧롱먀가떠가낱띠어똬뻰뽀아뜨송뜨쿠메챰한뱌랴스가빠요옌한뻰나이이도도따챰먀다뻬요녤돠들루픙피 ပါမမပြောရင်ခက်တင်းတင်းဆုံးဖြတ်လိုက်ဟန်တူဤအတော်ကြီးကြအောင်တိတ်ဆိတ်နေလေသည်ပေါ်သည်သူမျက်လုံးများကိုမှုတ်ထားကာဗဇက်ကိုပိတ်ထားရာကလေချောင်းထင်း၌ပင်ချောင်းတစ်ချက်စိုးလိုက်ဤကိုနီးလို့နည်းနည်းမှမကောင်းဘူးလီနာဤတစ်ချိန်တွင်လီနာစုတ်ဆိုင်ရဲ့မหนีတော့ ဘာမပြောညာမပြောအဝင်ခမ်းမဘက်သို့တွား၍မိုးကအင်းကြီးကိုဝုတ်လိုက်ပြီးထွက်သွားလိမ့်ဤကုံစီလန်အတိုင်းဂိုင်းနီယာမြသာဝေသည့်ဒေါက်တာကာအီစေခမ်းသည့်အနီးဆုံးဖြစ်သည့်ဒေါက်တာကားသည်မကြာမီကပင်လက်မယကအိနီယာသို့လာ၍ဆိုင်းပုတ်တင်ပြီးစေခမ်းဖွှင့်ထားသူလူငယ်ဆရာဝန်တစ်ယောက်ဖြစ်ဤသူသည်ဆက်ဆက်မှုပြေးပြေး၍အလုလဲကျွမ်းကျင်သည်ဟုလီနာကြားဖူးထားဤသူရောက်သွားတော့စေခမ်းကပိတ်ထားသည်သို့သောတကားကဆိုင်းပုတ်တွင် ဒေါက်တာကာအီတယ်လီဖုန်းနံပါတ်ရေးထားဒီနဲ့လန်တောင်းရှိတယ်လီဖုန်းယုံတို့လာကာသူနံပါတ်ကိုဖိလိုက်ဤတယ်လီဖုန်းကိုဖြီးသူမှာအမျိုးသမီးတယောက်ဖြစ်ပြီးသူကဒေါက်တာကအရေးကြီးသောလူနာတယောက်ကိုကြည်ရန်ပြင်သို့သွားနေသည်ပြန်ရောက်ရင်ပြောလိုက်ပါမည်ဟုဆိုသည်လီနာတယ်လီဖုန်းယုံထဲကထွက်ခဲတော့သူဤမျက်နှာမှာမတက်မတားဖြူဖက်ဖြူရော်ဖြစ်နေ၏ ဆရာဝန်ကိုဤသို့မေးမြန်းခေါ်ထားခဲ့တာဟာမှန်မှန်ရဲ့လားအနီနာကတခြားဆရာဝန်တယောက်ကိုရှာပြီးမခေါ်သင့်ပြီဘူးလားသူ့စိတ်တွေကမတည်မကြဲမှုဆရာဝန်ခေါ်ဖို့ကိုအချိန်ဆွဲနေခဲ့မိသည့်အတွက်သူ့ကိုယ်သူအပြစ်တင်နေမိသည်ယခုမှဆရာဝန်ခေါ်ဖို့ကတစက္ကန့်များနောက်ကျလို့မဖြစ်တော့လီနာသူ့ခန့်တို့ပြန်ရောက်တော့အခါပေါ်မှာအိပ်ပျော်နေဟန်တူသည်လီနာလဲစိတ်ထဲကတထင်းထင်းနဲ့ပဲဆရာဝန်လာတဲ့ကိုနားစွန့်လျက်ရှိလေ၏ဆက်တနေရီထိုးပြီးတော့အခါ သူမဆက်ဆောင်ရန်ပင်အားမရှိတော့သည်လို့ဖြစ်လာမှဆရာဝန်ကရောက်လာသည်ဆရာမကအတော်ပင်မန်းနေသည့်အသွင်ရှိသည်သူဤပြက်သားသောမျက်နှာမှာနွမ်းနေနေသည်လီနာအားမိ गो များမီးတော်လဲပြက်ပြက်တမ်းတောင်းနိုင်လာသည်သို့တော်သူပေါ်ဟုတော့စိတ်ဆက်သေးချစွာစစ်ဆေးကြည့်ရှုလေသည်စစ်ဆေးပြီးတော့ကအိယာနာမခွာ၍သူ့นายကိုជីလိုက်၏လီနာလဲမဖြစ်တာလဲဆရာဆိုရင်ရသလားဟုမပီမသမေးလိုက်မိသည် ဆေအုံမမအလုပ်များသည်နေမှုညနေစာပင်လွတ်ခဲ့သည်သို့သောသူကစိတ်ရှိလက်ရှိပင်ဖြစ်သည်အဆုတ်မြေကတဲ့ယောဂတစ်မျိုးပေါ်ဒါကြောင့်နားတာအဲ့ဒါပြီးတော့ချွေးထွက်တယ်လို့ရေတွေထွက်လာပြီးအဆုတ်ကိုဖိထားတာမျိုးအဆုတ်မြေတဲ့ရေရောက်တဲ့ယောဂလာစရာတိတ်ဆိုးပုံတော့မရသို့သောဆေအုံကလီနာအားတစ်ချက်လန်းကြည့်လိုက်ပြီးမျက်နှာလွှဲသွားသည်ပြီရှိနေတဲ့ထင်းနဲ့အင်ပိုင်အီးမားခေါ်ရဲအဲ့ဒါကစေးုံတင်ရမယ့်ကိစ္စ啊 လ ినా မျက်နှာပြက်သွားပြီးသူ့ရင်ကိုဖိထားလိုက်ရသည်ဒီမာတင်ဒေါက်တာမကုနိုင်ဘူးလားဟာမကုနိုင်မလဲနှံရိုးတစ်ပိုင်းကိုဖြတ်ပြီးလိုက်ဖွဲနေတဲ့အနာသေးကပြီးကိုထုတ်ပြရမယ်တလခွဲလောက်ကြာမယ်အိမ်မှာတယ်လီဖုန်းရှိသလားဟုတ်ကဲ့အဝင်စင်းကြံသေးမှာပါဆရာဝန်အောက်ထက်သူဆင်းသွားတန်ကြားလိုက်ရပြီးတယ်လီဖုန်းမှနေ၍ရောဂါကြီးအချိန်နည်းအရေးကြီးပုံဆိုရင်ရပုံအရင်းစလို့ဖြစ်နေပုံတို့ကိုပြောနေတန်ကြားရသည် နီနာလဲမျက်နှာဖြူဖတ်ဖြေ ए ए ာ်နေပင်ဆရာဝန်ဤနောက်တော့လိုက်လာခဲ့ဤကုသိုလ်ဖြင့်ဆေးရုံများစွာမှလူပြေးနေ၍ကဒင်လွတ်မရနိုင်ပေဖြစ်နေသည်သူကလဲအီဒီတာတွင်တိတ်ထင်ရှားသည်သူမဟုတ်၍ဆေးရုံများကတိတ်အေးတီကိုမလောက်ခြင်းချသို့သောကအားလျော်စွာသူရတော့ရပါသည်တယ်လီဖုန်းမှအစည်းအဝေးများလှုပ်ပြီးမှစိတ်သက်သာရာရသွားသည်လို့နီနာဘက်သို့လှည့်လာသည်စိတ်အဲလစ်ဘက်ဆေးရုံကလက်ခံမဲတဲ့ ဥက္ကဋ oh, ္ဌလမ်းပေါ်မှာသုံးမိုင်လောက်သွားရတယ်စီးုံကတော့ခက်သီးပဲဒါပေမဲ့အတောတော့ကောင်းပါတယ်အခုပဲသူတို့လာခေါ်လိုက်မယ်လူနာတင်ကားသည်25မိနစ်အတွင်ရောက်လာပြီးနောက်ထပ်7မိနစ်အကြာတွင်ပေါ်အားတင်ပြီးပြန်ထွက်သွားသည်လီနာလည်းမတိမ်မကြပဲစိတ်ရှုပ်ထွေးလျက်ပြန်မှန်နှွမ်းနေစွာသူ၏စိတ်လုံရှားမှုများကိုစူးစမ်းဖိနှိပ်ပြီးအပေါ်ထပ်သို့ပြန်တက်ခဲ့၏အခန်းကလေးမှာပူအိုက်ပိတ်ဆို့နေသည်။ဓာတ်ငွေ့မီးကိုပိတ်ကပတင်းစီသို့လာခဲ့၏ ပဒင်းပေါကဖွင့်ရယ်တိတ်တဲသောညလေးကိုအားရအောင်ရှူသွင်းလိုက်ပြီးပဒင်းနားမှခွာကာအကျင့်ပါနေသည့်အတိုင်းသူ့အခန်းကိုရှင်းလင်းသုတ်သင်လီတော့ဤပေါ်ဒုက္ခဒုက္ခတွေကြားတဲ့ကပေါငူကြီးမြအောက်တွေအိတ်ခဲစင်ကဝှထသောဝှဆုံအကြီးနွမ်းကလေးမှာအဲ့ညာဤဘေးကရင်ကလပ်ထိုင်ပေါ်တွင်အခောက်လိုက်တင်ထားသည်လီနာကထိုဝှဆုံကိုချိန်ဖြင့်အဝဲပီလိုထဲတွင်ချိန်ထားလိုက်ရန်စိတ်ကူးပြီးမလိုက်တော့အိတ်ထဲကဟောင်းမှန်စုတ်ပြက်နေသောပဆက်အိတ်ကလေးတစ်ခုထွက်ကြလာက ည night ပါလာတော့အရာများ အများအပြားဆာရွက်အတူအစများဖိတ်စင်ကုန်ပြီးနီနာလဲအမှုနှင့်ပတ်သက်၍ပေါ်ဆူဆောင်ထားသည့်မဆူဆာရွက်ကလေးများကိုကုန်းကောက်လိုက်ပြီးအိတ်သေးတို့ထိုးထည့်ပေးထားလိုက်၏ထိုဆာရွက်များအကြားတွင်ရုတ်တရက်သူ့လက်များကဓားပုံကလေးဓားပုံကိုတွေ့သည်ဖြင့်အမတ်မထင်ယူကြည့်လိုက်၏ဓားပုံကလေးမှာစိုင်းတွင်အလှရိုက်သည့်ညက်နေအောင်ခဲထိုး၍ကူးထားသောအီလာဖ ्ले မီဤစီပီအာရအောင်ဆုံးဓားပုံကလေးဖြစ်ပြီးအောက်ခြေကအခြေခင်သဘောပါသည့်စာတန်းကလေးနှင့်လက်မှတ်ထိုးထား၏ ဤပတ္တရာပစ္စည်းကလေးတည်ပေါ်ဤ၁၉နှစ်မြောက်တွင်ကအေလာကအမတ်ကြီးလက်ဆောင်အဖြစ်အသိန်းနှလုံးနဲ့အနီးဆုံးထားရပစတ်အိတ်ကလေးသေးသူသူကိုယ်တိုင်ထဲ့ထားပေးခဲ့ပြီးဓပ်ပုံဖြစ်သည်ပေါ်ကတော့သူ့မှာဤဓပ်ပုံရှိနေပြီးကိုးမိသလောက်ဖြစ်နေပြီးသူရတွင်နီနာဤအမြတ်မှာတော့ဤမျက်နှာလှလှလေးသည်ညိုတတ်ပါသောမြေလုံးကလေးများလပစွာဝဲချနေသောဆန်မှုဆန်ရင်ကလေးများဤပိုင်ရှင်ကအောက်က ပိုင်စိုးပိုင်နေအချက်ခင်းနဲ့လက်မှတ်ထိုးပြီးသားသည့်ဓပုတ်ကလေးပြီးပေါ်အမျက်တနိုးသိမ်းဆဲထားပြီးပစ္စည်းသာဖြစ်နေပေသည် အိနာသည်တက်ပြင်းပင်မချမီသို့တော်သူနှုတ်ခမ်းအစွန်တွင်မတိမတာတုံငည်သည်ကလွှဲ၍ဘာအမှုအရာမှမပေါ်လွင်အောင်အေးဆက်တင်ငင်သည့်သူမျက်နှာဤနောက်ွယ်တွင်ကအတိုင်းမတိနှက်ဆိုင်သည့်ဝေဒနာကိုခံစားရလျက်ရှိပေသည်နောက်ဆုံး၌သူသည်ဒူးထောက်၍ငုံနေရာမှကိုယ်ကိုယ်ဆန့်ကာဓာတ်ဘုံအိတ်ကလေးကိုပတ်ဆက်အိတ်ထဲပြန်ထည့်ပတ်ဆက်အိတ်ကိုသူ့အင်းကြီးအိတ်ထဲသို့ပြန်ထည့်ပစ်ထလိုက်သည်ထို့နောက်ဝတ်ဆောင်ကိုခြေဖြင်းချိတ်ကပြီးတော့ထဲသို့ထည့်လိုက်ပြီး မီးဘိုခန့်သေးသူဝင်ခဲ့လေဤမီးဘိုခန့်သေးသူရောက်လျင်မီးဘိုစင်ကိုမိကာဖောင်းအုပ်ထား၍မရနိုင်လောက်အောင်စိတ်လှုပ်ရှားမှုပြောင်းလဲကိုအလူးလဲခန့်ရင်မျက်လုံးများကိုပေးကာခေါင်းကိုတစ်ဖက်သို့စောင်း၍လှည့်ထားလိုက်လေဤသူကတော့တစ်ချိန်လုံးမဖြစ်နိုင်သည့်အချိနီမျိုးဖန်တီးမိမိကိုစိုးရိမ်စိတ်နဲ့နပန်းလုံး၍နေကြသည်တို့ရတွင်ဖြစ်လိဖြစ်ထရှိပါလျင်ရုတ်တရက်တွေးမှသာသိရလေးရှိသောယခုကိစ္စမျိုးကိုတော့သူစိတ်ကူးရွေးများမကြည့်ခင်မိသူ့ဘာသာသူ မန်းတွက်ရမ်းတွက်ဖြစ်စိတ်ကူးရင်ခဲ့သည့်အဖြစ်ကြီးကဘူးပေါတယ်လို့ပေါ်ခဲ့ပြီးသူ့မှာတကယ်ကမလိုဘဲနဲ့စိတ်ထဲကချီတုံချတုံများဖြစ်ခဲ့ရသေးသည့်ကိုလကောင်းသူဤတနာစရာစိတ်ညစ်စရာဘဝကိုလကောင်းတွေးမိပြီးတကိုယ်လုံးတိတ်တိတ်ခါသွားသည်ခြေဆူးတင့်သည့်ကိုချစ်ခင်မှုမှတ်က ตุบวกจีก้วยဖွေပြည့်ရဲ့များကိုပြောပြလိုက်တော့မင်းဟုမိုက်မိုက်မဲမဲတွေးလိုက်မိသည်ဒီตุบေါ်တွင်အထင်မြင်မှားနေသည်ကိုရှင်းပြလိုက်ပို့မစင်းမစာจั่นလိုက်သည်မိသည်ယခုမူ तू ပြောလို့မဖြစ်တော့ဘယ်တော့မှမပြောတော့ဖြစ်နေကြအတိုင်းပင်သူ့ကိုသူယုံမုံချင်းရှက်ချင်းသည်ဟုတော့မကောင်းစိုးဝါးများကနှိမ့်ဆက်လာပြန်တစ်ဖြင့်သူ့မှာစိတ်အားငယ်ရာဝမ်းเนียာပြန်သည်လူတကာဤတူဤခွတ်၌ပလက်မျောခဲရသည်သူ့ကိုသူနေ မိုးနက်မဲသည်။နှာပကြီးလင်းသည့်ဓပ်ပုံထဲကမင်းလေးတို့အားနိုင်ရှင်ကြည့်မိပြန်တော့လေသူကိုယ်သူယခုဤမြာ၌ပင်လဲသွားနေကောင်းပြီဟုအောင့်မီမိ၏။သူဤရင်ထဲတွင်ခံစားနေရသောနာကျင်သည့်ဝေဒနာသည်တိလအောင်ပြင်းထန်ပြီးသူအားအပိသက်ချေမုံပြစ်လိုက်ပါစေတော့ဟုလဲတောင်းတမိနေသည်။ထိုနီယာ၌ဤဝေနာများဖြင့်သူမိမြကြာမြင့်အောင်ရက်နေမိသည်မသိ။နောက်ဆုံးတွင်သူသည်ရုတ်တရက်အံကျယ်၍အတင့်လိုက်ပြီး ဤအတွင်းများဤအနောင်ဖွဲ့မှယုံထွက်လိုက်သည်နဖူးပေါ်သို့ဝဲ၍ကြာလာနေသောသူ၏စပင်များကိုနောက်သို့တက်တင်လိုက်ပြီးအနည်းရှိခွေးချီအနှိတ်ကလေးတစ်ခုပေါ်တွင်ထိုင်လိုက်သည်သူ့မျက်လုံးများကို၆တွ့စီကသူ့ကိုယ်သူဘာမှတင်ညာခွေမပီးတော့ရန်တဏှိတံပြုတ်လိုက်သည်အလားသူ၏နှုတ်ခမ်းများကိုတင်းနေအောင်ဆိတ်ထားလိုက်ပြီးမှစင်ချင်းတုံတရားလက်ကင်ထားစီရန်သူ့ကိုယ်သူဆုံးမလိုက်သည်မိနစ်ပေါင်းများစွာငုံလုံးတော့သည် သူနောက်မှသူစိတ်ထဲကရှုပ်ထွေးလျက်ပင်သူရှာနေသည့်ပြဿနာကြီးအဖြေကိုတွေးသည်။သူအဖေကအီတလီသားရှိတော်သည်။မိမ ya ပင်ခက်ခဲစီကမူသူဒါကိုလောက်ရမည်။သူလောက်ရမှာလောက်ရလောက်ရတို့ထွက်ပြေးဖို့သူ့ကိုယ်သူကိုရောက်ဖြောက်ဖို့ပုထုဇင်ဟုတည်းမယူကြစမြဲဆိုသည့်အတိုင်းဤတို့ဤနေကြီးကျဲခနာခဲ့သောအယူထမှုကြီးကိုအပီးပိုင်မီးပြောက်ပစ်လိုက်ဖို့ဤခွေးချေအနေကလေးပေါ်၌ခါထောက်မီးထောက်၍ထိုင်လျက်ပင် သူလောက်ဆရာရှိတီရိုးကိုစီစဉ်၍နေလိုက်တော့သည်အခမ်းဆနစ်ဖေဖော်ဝါရီလ22ရက်တင်းလာနေနေတ်တွင်ဝေါတလီခရိုနီကယ်သတင်းစာမျက်နှာပုံတွင်ဒန်ဤမက်ထရီအမှုဆောင်းပါးဆင်မာပထမဆောင်းပါးပါလာလည်သည်ဒန်သည်အိယားကနေမြတ်မပြင်းဤပြင်းတွဲထားတတ်သူဖြစ်ပါလျက်သူနှင့်နေတ်ကမူသူသည်စော်စီးစွာပင်ခရိုနီကယ်တိုက်သို့လမ်းလျှောက်ရွထွက်ခဲ့သည်လမ်းပီးစဉ်ကြမြားပေါ်တွင်ကသတင်းစာရောင်းတမကလေးများသည် မအီးဘွိုင်းကရိုင်းနှက်ပီးထားသည့်အထူးပိုစတာများကိုကင်ကာအိုဟိလျက်ရှိကြလီပြီးမထရီအီအမီကိုတငယ်ကလေးများအိုဟိတန်၌၎င်းလီသေး၌တလူလူလွဲ့နေသောပိုစတာစလုံးကြီးများဖြစ်၎င်းကြားလိုက်မြင်လိုက်ရလီလျင်ဒန်အီစိတ်ထဲများသည့်တအီတက်ကြွလာခဲ့လီပြီးဒန်ပြီးအနစ်မဲ့ကြွားတက်သူတယောက်မဟုတ်သူ့အလုကဘာလဲဆိုသည့်ကိုတီတူဖြစ်သည် ទូយ៉ាងတွင်ទូទីទ្រင်းសាលੁੱលက်ခွ្នេកောင်းစွာលុះဆောင်အပ်သောទ្រင်းសាដចោဤအချိုးပြအင်းအားထိုးနိုင်လိုက်လိုက်လဲလဲဆွဲမြဲယုံကြည်သူဖြစ်သည်လူမြင့်គွင်းแท้ကိုတော့ရောက်လာပြီဟိုလူတွေတော့တုံនីရောက်မယ်ဟူခတ်တင်းတင်းစဉ်းစားយឺនလာခဲ့លីទ တိုက်ကိုသူရောက်တော့မအီးဘွိုင်းရောက်နေနှင့်ပြီသူတို့နှစ်ယောက်အတူဤဆောင်ပါးစင်မပြီးမဆုံးမခြင်းတင်းစားတိုက်တွင်ထိုင်ဆောင်ကြရန်သဘောတူထားကြပြီးဖြစ်၏ဒန်းကသူ့စိတ်ထဲ၌ရှိသည်ကိုမအီးဘွိုင်းအားမပြောဘဲမနေနိုင်မင်းဆက်စားရင်းတင်းစားဖတ်ခြင်းတဲ့အခါဆက်ဖရော့တို့ဒီးတို့မျက်နှာတွေဘလို့နေလဲကြီးချင်လိုက်တာဗျာမအီးဘွိုင်းကဒန်းလောက်စိတ်အားထက်သန်မှုရှိပုံမရသူကအင်္ဂလိပ်ကြီးစွာဖြင့်ပခုံးကိုဆက်ခနဲခြီးပြလိုက်သည် ซามิมารองုံม like like ิเต้ไดเบะမဟုတ <t> ်တ <Pope> ာမဖြစ်ပါစိနဲ့လို့ဖျားတော်ခင်စီစူတောင်းอยู่မဲရှိတော့တယ်ထိုနေ့ကရေကြီးခွင့်เจဘာမှမဖြစ်တည်င်းစာကိုစเล่မြาสွာကတယ်လီဖုန်းဖြင့်အပိုးဆောင်ရင်ယာလိုက်ချီ၍တောင်းကြသည်မကုံွေပြန်ပို့သည့်ဆောင်ရင်မရှိဒန်းဤလေစာစားရန်အတွက်ပြင်ထွက်တော့သူသွားနေကြလမ်းထဲ၌လကောင်း ダイエットは飽ないれかお、雑草採手とれれかお、飯草馬子を留お宮破りじゃていご追いやで。あろうに絶裂しや、盆台じゃかんに理根いりてろべふとくとくと病みい。後てや何々倍17日間とんテリフォンみり。無問頭無廊をあ珍ちょを飽病容弱たてと、初馬草馬たち、平霊や麻延てふあていれんすえちゃてんたて、第2草馬がぽもぴん坦て。 မအီပွိုင်းကတယ်လီဖုန်းခွက်ကိုကောက်ကင်ပြီးတော့ကသူ့မျက်လုံးများသည်တန်းစီသို့ယောက်သွားပြီးအဓိပ္ပယ်ပါပါခေါင်းငိတ်ပြကာပါဇက်ကအတန်မထွက်ပဲနှုတ်ခမ်းလုတ်ယုံများဖြင့်ဒီဟုပြောလိုက်၏ဟုတ်ပါတယ်ခရိုနီကယ်အက်ဒီတာပါဩဟုတ်ကဲ့နေကောင်းရဲ့လားမင်းကြီးထိုနောက်တိတ်ဆိတ်သွားသည်တယ်လီဖုန်းလိုင်းခွဲမရှိ၍ဓာန်းမှနားထောင်ရမရပဲမအီပွိုင်းပြောသည့်ကိုသာကြားရသည် တဖက်ကစကားကိုမူမအီဘွားဤမျက်နှာရိမ်မျက်နှာကဲကိုတာကြည့်ရအကဲခတ်ရဤကြားရတာစိတ်မကောင်းပါဘူးခင်ဗျာဒါနဲ့မင်းကြီးပြောတာဘယ်ဆောင်မားပါလိမ့်ခင်ဗျာဩော်ဩမထီမှုလားဩဖြစ်မဖြစ်ရလေဗျာအဲ့ဒါမင်းကြီးနေတော့စိတ်အနှောက်ယှက်ဖြစ်စရာကြီးကြီးကြဲကြဲမရှိပါဘူးလို့ထင်ပါတယ်မအီဘွားဤမျက်နှာမှာခြုံရက်ပင်ရှိဤဟုတ်ကဲ့တကယ်တော့ မင်းကြီးတန်ခွတ်စရာရဲ့လို့ဘာမှမရှိပါဘူးထင်ပါရခမအချက်လက်မှန်ကိုထဲတာကကျွန်တော်ရဲ့အလုပ်ပဲခမကျွန်တော်လုပ်တာကဒါပါပဲပါတယ်ခမအော်မရှိပါဘူးမရှိပါဘူးကျွန်တော်တို့မှာဘာမှတန်ရာမရှိပါဘူးကျွန်တော်တို့မှာအတော်စိတ်ဝင်စားစရာကောင်းတဲ့အထောက်အထားတွေရှိပါတယ်အတော်ကြအောင်တိတ်ဆိတ်နေပြီးတော့မအီပွားဤအဖြစ်မှာဖောဖောယွယွမဟုတ်တော့ကျွန်တော်တို့အတည့်ရပြတ်မှုနဲ့တရားစွဲခံရမှာကိုလည်းမကြောက်ပါဘူး ထချဘယ်လိုအေးအေးယူမှုမျိုးကိုမှမကြောက်ပါဘူးခမရအမ ്യാപ ီသူကဒီမှုအကြောင်းကိုတီးတက်နေလို့ကျွန်တော်တို့ယုံကြည်ပါတယ်ကျွန်တော်တို့အနေနဲ့ဒါကိုလူသိရှင်ကြားပြအောင်နှုတ်ကိုနှုတ်ပေးရမှာပဲခမရနောက်ဆုံးအချိန်ရက်သွားသည်မြန်မာတိုင်းတွင်မအီဘွားဤမျက်လုံးအကြောင်းတောက်သွားဤခမရနေရာမှာကျွန်တော်သားဆိုရင်ဒီလိုပဲလုပ်လိုက်မလဲဒီရေခမရကျွန်တော်တို့သတင်းစာတိုက်ကိုပိတ်လိုက်တာနဲ့ကျွန်တော်တို့ကဆောင်းပါးဆင်မှာကြံနဲ့ဆောင်းပါးတွေကို ဟာဝတ်တော်မစင်တရဲဆာအဖွဲနဲ့ပူးပေါင်းပြီးစင်ဒီကိတ်လှုပ်ထဲမှာခမရအဲ့ဒီအဖွဲမှာကနေတရင်းဆာ900နည်းလန်တန်တရင်းဆာ300ရှိရဒန်းရဲ့ဆောင်းမားဆိုရင်အချိန်မီဝင်မေဆိုတဲ့ပြည့်စကားလည်းရှိထားတယ်ဟုတ်တယ်ကျွန်တော်တို့ဒါဆိုရင်မဟုတ်ပါဘူးဒေါသကိုထိမ့်သိမ့်မရရင်ခမရပဲတည်မယ်ဒါနဲ့စကားမစက်စုံထောက် Inspector ဆုံးမြတ်အစ်ခန့်ချက်ကိုဖတ်ချင်နောက်ဆောင်းမားမှာပါလိမ့်မယ် net ပြန်ထွက်မဲ့ chronicle မှာဖတ်ပေါ မအီပွားရီတယ်လီဖုန်းခွက်ကိုပြန်ချလိုက်တော့အခါသူ့မှာမတိမတာမျက်နာညံ့နေနေဤ။သူစိတ်ငြိမ်သွားအောင် secret တလိ့ကိုမင်းကြီးရိတ်ဖွားလိုက်လေဤ။ငနေကြီးဒေါသနေလေရယ်။အတော်လေးစိုးရိမ်နေပုံပဲ။တည်င်းစာကိုပိတ်ပစ်မယ်။ဗာမဲချိန်ချောက်တယ်။သူ့ဘက်ကစစ်မျက်နာကိုခိုင်ခန့်အောင်လှှထိုင်းကောင်းမယ်လို့ငားထင်နေ။ဒန်းကဒီဟာစိုးရိမ်လူမျိုးတော့မဟုတ်ပါဘူး။သူ့စိတ်ရင်ကဖြောက်ပါတယ်။သူ့ကိုတွန်းပီးနေတာကအထက်ကလူပါ။ ဒါပေမဲ့သူဘာမှမတက်နိုင်ပါဘူးလို့သူပြောလိုက်သည်မအီးပွားသည်သူလှုပ်ချင်ရင်တတ်တော့တက်နိုင်ねえกว่าဒါပေမဲ့သူလှုပ်မယ်မဟုတ်ပါဘူးတို့သတင်းစာကိုပိတ်တယ်ဆိုရင်သူတို့မှာပြည့်ရှိနေတာကိုဝန်ခံရရောက်သွားမှာပေါ့နက်ပြန့်ပြည့်ပြန့်နောက်တရပြည့်ပြန့်သူတို့ဘိုးကြီးတို့စီကိုလာကိုလာလိုက်မယ်ဆိုတာဘီယာတိုက်သေးတောင်လောင်းလိုက်ချင်ရယ်ဟုပြောရင်သူ့စပွဲပေါ်သူလာချသွားတော့စာရွက်ကလေးကိုကောက်ကြည့်တာဘာမှမထူးဆန်းတယ်လို့လေးတန်းပြင်း လုံ့လံအတွက်ကတော့ကောင်းတယ်ဒီကနေ့ဆောင်းရင်နှစ်တောင်ပူပြီးရိုက်ရတယ်အားလုံးကုန်သွားပြီဟုဆက်၍ပြောလိုက်သေးသည်နောက်တရနနက်တွေဤမှုအကြောင်းလူအများပြောဆိုဆွေးနွေးရည်နေကြပြီးဆိုသီမှထင်ရှားပြီဒီ Chronicel ဖတ်ပြတဲ့ထံမှာစာတိုးစာစီများသည့်ဂုန်နီအိတ်ကြီးများနှင့်အပြည့်ရောက်လာသည်အခြားသောသတင်းစာများကလည်း ग् ွားစာဤဆောင်းမစဉ်ကိုနေရအထူးပေ၍ဝေဖန်ရေးသားကြပြီး bleshire guardian တစားင့တာလျင်တန်အားအပြည့်တည်၍ဤကိစ္စတွင်စัจဝလာကြီးတစ်ခုလုံးကိုပြုတ်ပြင်ပြောင်းလဲပြည့်ရန်တာဝန်နှင့်ကျွန်ုပ်တို့ဤမိတ်ဆွေကြီး ग् ွားစာသည်တဆိတ်လုံလွန်းသည်ဟူ၍ရည်ရည်သားလိုက်သည်တို့ရတွင်ဂုံတိတ်ခမှတ်မာသော liberal သတင်းစာလန်ဒန်ချွေပြုံးကမူဤအကြောင်းနှင့်ပတ်သက်၍ဂေါင္ကြီးပိုင်းတွင် wardley chronicle သတင်းစာ၌လုံအရေးကြီးသည့်ဆွဆွဲချက်များသည်တတိုင်းပြည်လုံးကိုကုန်လှုပ်လိုက်တကဲသူရှိပြီလိမ့်မည်ဟုအစချီက ကားစာဤထမြက်လာသောကလောင်သည်ရခင်သောမများတွင်ကဲ့သို့ပင်ပျောက်မြောက်လာသည့်ဖြစ်ပေရာသူဤရေးသားချက်များသည်တလုံးမကျန်ဖန်ကန်သည်ဟုယုံကြည်ရပေသည်။ကျွန်ုပ်တို့သည်ထူခြားလာသောဤသောမများကိုစိတ်ဝင်စားစားပင်စောင့်မြော်ကြားလျက်ရှိပေပြီဟုအဆုံးသတ်ထားသည်။မအီပွိုင်းကဒန်းအားသတင်းစာဖြတ်ပိုင်းများကိုလှန်ပေးရင်စာတော်စာမိပြီလေ။စွန်အောင်မင်းရဲသောမဖတ်ပြီးတဲ့သည့်စောင့်ကြည့်ကြတာပေါ့ဒါနဲ့ပြောရအောင်မေ မင်းညမိုးချွတ်ချုပ်အပြင်းမနေရင်ကောင်းမယ့်ထင်တယ်ဟုပြောလိုက်ဤ။မြတ်စွာဘုရား၊တို့အဲ့ဒါလိုတော့လုပ်ဖို့ကြိုးစားမနေမထင်ပါဘူးခမညာ။အက်ဒီတာကလက်သန်းတစ်ညိုးဖြင့်မဟုတ်ပါဘူး။မင်းအေးအေးမှီပြီးပြးမှဆိုးလို့ပါဟုဆိုလိုက်သည်။တက္ကသိုလ်ထောက်တန်း짜ရပြီးမအီဘွားကြီးအတူရင်မူလူငယ်ကလေးဝင်လာသည်။ခွလွတ်ပါစရာ။ဆာမတ်ကျူဆပလောက်ရဲ့စရေးကြီးကတယ်လီဖုန်းနဲ့စောင့်နေပါတယ်။ เสียอาဒီနေ့ညနေပိုင်းတစ်ချိန်ချိန်ဆာမတ်တီ ਊ ကိုလာတွေ့နိုင်ရင်အထူးကျေးဇူးတင်ပါမယ်တဲ့။တန်းနေမအီပွားရို့တယောက်မျက်နှာတယောက်ကြည်လိုက်မိကြ၏။ဆာမတ်တီ ਊ ရဲ့ဆေးကြီးကိုပြောလိုက်ပါွယ်။တို့မလာနိုင်နေတဲ့အတော့ဝမ်းネイပါတယ်လို့။တို့မှာအလောက်အင်မတန်များနေပါတယ်လို့။တဏီအပြင်ဆာမတ်တီ ਊ ဒီကိုလာနိုင်မယ်ဆိုရင်တို့မြာအင်မတန်ဝမ်းသာပါမယ်လို့။ကောင်းပါပြီခမဥစုကအတူရင်မူထွက်သွားသည်။တန်းကသူလာမှာမဟုတ်ပါဘူးဟုပြောလိုက်၏။ မအီပွိုင်းက"လာခြင်းမလဲလာမေ"ဟုဆိုကာပခုံးချလိုက်ပြီး"ဒိုင်မဲလွန်ခဲ့တဲ့15နှစ်လုံလုံ तू ကလူတွေကို6လှန်လာခဲ့တာအခုတယောက်ယောက်ကသူ့ကိုပြန်6လှန်ဖို့အချိန်ကြပြီကွာ"ဟုဆိုလိုက်သည်။နောက်ဆောင်မှတစ်ခုမှတေသူနှင့်ပရိဒေဆွဲကပ်သည့်နိယက်ကိုထိန်ချန်ထားခြင်းနှင့်ပသက်သည့်အเจ้าများကိုတိကျပြတ်သားစွာရေးထားပြီးတသိများအားပလိတ်ကကိုင်းတွယ်ပုံဆန်းနေပြီကိုလည်းအသေးချဖို့ပြထားသည်။ယခုအခါ တောင်ပြိုသလိုလှိတ်စင်းလာပြီးအချက်လက်များကတာဆူလျက်ရှိကြပြီးခရိုနီကယ်တိုက်တို့စာများတထုပ်တဘုအတွင်ရောက်လျက်ရှိသည့်ပြည်ရာတစ်ဖက်ခမ်းတွင်စာရွေးသည့်အဖွဲတစ်ခုထားကမအီပွိုင်းနှင့်ဒန်းတို့ကရှက်အင်းကြီးများသာဝယ်လျံရုံခန့်ကအသိန်ဆောင်နေကြရည်အချို့จีนန်းများမှခက်ကြံကြံလူများထပ်မှဖြစ်ပြီးအချို့မှဘာပပျောက်ရင်ညာပပျောက်ရင် ပါဖြတ်သိင်းကြီးညာဖြတ်သိင်းကြီးစသည့်အတင်းဖွဲ့များမှဖြစ်သည်အချို့မှာဆဲဆူစာများဖြစ်ပြီးဆောင်းမများသည်တရားဥတွေဤအင်းအားနှင့်ငင်းဝှီးပြားမှုကိုပြပြားစီသည်ဟုဆိုကာကန့်ကွက်ကြသည်တို့ရတွင်နင်နေရရမှလာကြသည့်စာများจีนန်များမှာအများအပြားထီကျူးစာများဖြစ်ကြပါသည်ဤသို့လျင်အုပ်ရောရောကြောက်ရောရောလာသည့်စာများတည်းတွင်တကယ်အဖိုးတန်သည့်စာများလဲအတုံမြများပါဤလန်ဒန်မြို့တော်ဘျားဝုချောင်းတရားဟိုးစရာတင်းဆောင်းမရှင် ဟောင်ជីဖော်စတာဘော့ဖတ်ထမကျင့်န်းဆာကလူကြီးမင်းတို့ဤကြီးကျယ်ခန္ဓာတော်ဆစင်ကြီးဤအဝမြောက်ဝန္တာချီကျူးသည်နောက်တနင်းကွနီညနေတွင်ကျောက်မထရီအမှုအကြောင်းဟောပြောပါမီတင်တို့အားဖျားဒခင်ဆောင်းလျှောက်ပါစေဟောင်ជីဘော့ခူရွေးပါရှိသည်တန်းကအနေအိမ်မကြိုက်တယ်လို့လည်တန်းပြန်သူကဘာကိစ္စဒီထဲဝင်ချင်ရတာလဲလူလေကြီးပဲဟုဆိုသည်မ ьи ပွိုက်ကအပြည့်တင်ဟန်လှုပ်ရွေ့ခေါင်းကိုယမ်းက မင်းအဲ့ဒါလုံပြောပါနဲ့กว่าဘဲနေညီနောင်ချင်းချင်းမြတ်တာတရားဆိုတာဘဲသွားຖားမလဲဘဲနေတို့လုံနေတာကပေါလုံလူမျိုးกว่า तू อ่ะဖះเจ้ามาပြိသက်ပြေးกว่าရှန်တောင်ထွက်နေတည်တာကင်လမ်းမကြီးထဲมาလဲပြိသက်တီထောင်နေချီပြီးဟောနေတာဟုဆို၍ဖတ်လိုက်ပြန်သည်နိုဝင်ဘာ16ရက်ကလှုပ်တော်၌ကျွန်ုပ်တင်တွင်းခဲ့သည့်ကိစ္စအဆက်လက်ဆောင်ရွက်ခြင်းကိုတဘောကြသည် လာမိရွေးကောက်ပွဲကိုမျှော်ရွှင်စနုပ်โจပန်းချက်ကိုလူကြီးမင်းတို့သတင်းစာကအတိအမှတ်ပြလျက်ကျေးဇူးတင်ပြီတကယ်ကဤကိစ္စစနုပ်ဆားရွေဆောင်ရွက်ခဲ့ပြီတရားလမ်းမှန်ရောက်အောင်ဆက်လက်ဆောင်ရွက်မည်သက်သေရှိစွာဖြင့်ဂျော့ပါလီလွတ်တော်အမှန်ဒန်းကမပြုံးမရယ်ပင်ဒါမှဒូចော့ကွာဟုဆိုလိုက်ပြီး "तू ကလည်းမန်တတ်တိုင်တက်ချင်တာကို"ဟုပြောလိုက်ပြီး"ဘာပေါ်ကွာသူ့ခင်များအန်ဂက်စတာတွေကိုပြန်ချရဦးမှာပေါ့" သူတို့ကဝိုင်းစော်ထားကြတာသူခမည်းကောက်တီးတော့မရိုက်နိုင်ချာတော့ဘူးလို့ဖြစ်သွားတာတရားလက်မှန်ရအောင်ဆက်လက်ဆောင်ရမည်ဆိုတာကတော့ကောင်းပါတယ်ဟုဆိုလိုက်ပြီးမအီပွားသည်နောက်စာရက်ရက်ကိုကောက်ယူဖတ်လိုက်ရင်ထို့နောက်ဒန်အားလှမ်းကြည့်လိုက်ကကြည့်ပါဦးဘလို့ထင်လဲဟုမိလိုက်၏ဒန်ကမျက်မှောက်ကြုံ၍ជីနန်စာကိုဖတ်လိုက်သည်ជីနန်မှာလန်ဒန်မက်ထရီဘီယိုနေ့စဉ်သတင်းစာအေဒီတာထံမှမိတ်ဆွေချင်းရိုက်လိုက်ပြီးជីနန်ဖြစ်၏ ချစ်တော်မအီးပွိုင်းမထရီမှုဒီမှာလဲတိတ်ဆိတ်ဝင်စားကြတယ်။ ग्वा စာစောင်းမများနှုံထအမြင် widetilde လို့နဲ့ခမင်တော့လွိုက်ပဲနဲ့ရုံခန်းအတွင်သက်ခဏမြတ်တိတ်ဆိတ်သွားသည်။တင်းစားသမားများဖြစ်ကြသည့်အားလျော်စွာသူတို့နိယအစလုံးအကြောင်းအရာတစ်ခုတည်းကိုသာတွေးတောလျက်ရှိသည်။မအီးပွိုင်းသည်သူရှိကမင်းနှိတ်စက္ကူပေါ်တွင်ခဲတံဖြင့်ရှောက်ချစ်နေရမှာရုတ်တရက်မှော့ကြည့်လိုက်သည်။မင်းစိတ်ထဲဘလို့ရှိမဲဆိုတာငါသိပါတယ်။ဥပမာနဲ့ပြောရရင် မင်းကငားများနေတယ်ဆိုပါတော့ငားတွေပေါ်တဲ့ရေအိုင်ထဲမှာကိုတယောက်တည်းများနေရကတစ်ဖက်ကကလူတယောက်ပြုံးနေပေါ်လာပြီးငါလဲစမ်းကြည့်ပြရစီကွာလို့ပြောလိုက်တယ်လို့ပဲပေါ့ကွာဟုတ်ပါတယ်ဒါဟာဂုံယူစရာကိစ္စပါပဲထရီဘျွန်အင်းလိုက်ပဲနဲ့ဆိုတာလဲငားများသ ማ ကောင်းပဲငါပြောတာမင်းသားတရင်ပေါ့လေဒန်တီထိုင်ရမထကပတင်းစီတို့သွား၍မအီပွိုင်းအားကြောပိ၍ရက်နေသည်နောက်ဆုံးသူက တဟာကိုရေးခုဒါကြာပါမှုထပ်ပူပြီးကြီးမာတဲ့ကိစ္စပါငါတို့လက်ခံလိုက်ရင်ကောင်းမယ်ဟုပြောလိုက်သည်တန်းကပဒင်းပေါက်၌ယက်ရက်ကပဲအာတော်စမ်းပါဗျာဒီကိစ္စကိုခမည်းလဲမပိုင်ဘူးကျွန်တော်လဲမပိုင်ဘူးဒီမှာကျွန်တော်တို့နှစ်ယောက်ကဘုတ်ဂီတိုင်းတွေပဲပွဲကြီးပွဲကောင်းမှာလောင်းကြီးထပ်ပြီးတဲ့သူတွေပဲစိတ်တော်လှုပ်ရှားရပါယင်တကယ်လှုပ်ရှားတဲ့ဓာရွေအလုံးကို တီမိကုံးမိအောင်ဇွဲနဲ့တတိနဲ့တကယ်လုံးပမ်းပြီးအတေလဲတိုက်ခိုက်ရှာဖွေလှောက်ထားရတဲ့လူငယ်ကလေးကတော့အခုဆေးရုံမှာနှာရိုးနှချောင်းဟောင်းလောင်းနဲ့အဆုတ်ထဲမှာအခောင်းဖြစ်ပြီးနဲနေရရှာတယ်ဗျ။ဘယ်တရားမလဲ။သူအခုအတော်မမနိုင်ရှာတော့မဲလား။ဒါကခေါင်းကြီးပြလိုက်ပြီးအတော့ကိုစိုးပါရယ်ဗျာ။ကံကောင်းမှအသက်ရှင်မှာပါ။ကျွန်တော်ဆောင်းမလေးကိုသူဖက်နိုင်စေချင်တယ်ဗျာ။ गारी ကိုဖက်ရရင်သူ့ဖို့ සේ ဝကုတတာတစ်ခါကောင်းကျိုးဖြစ်မယ်ဟုပြောသည်အင်းအေးွာအဲ့ဒါသ빈သူတပုတ်တော့ဖြစ်မယ်ဟုသူတွေးမိဒီကိုမပြောဘဲမနေနိုင်သလို쏠လိုက်ပြီးဒီလိုလေဆောင်းမဖက်ရတဲ့အချိန်မှာဝမ်းတာလုံးစို့ပြီးတည်သွားတယ်ဆိုရင်ပေါ့လीဟုပြောလိုက်ရင်တန်းကမင်းမျိုးသည့်အတွင်ပြင်းရုတ်တရက်ဖဲကြီးလိုက်သည်တွင်မအီပွားလဲသူ့ကိုယ်သူတတိထားလိုက်တာအားတော့အာနာပဲဇပွဲပေါ်ကခေါင်းလောင်းကလေးကိုနှိပ်လိုက်ရင် nowdenine nae london tribune တွင် ग्वा စာဆောင်းပါပထမအသုံးဘက်တွင်တမျက်နာအချက်ပြပါလာသည်နောက်တစ်ရက်တွင်လည်းနောက်ထပ်၃ခုထပ်ပါလာပြီး chronicle နှင့်မိလာသည်တသမဆောင်းပါဒီသတင်းစာ၂စောင်လုံးတွင်တပြိုင်ငယ်ပါလာသည်ထိုနည်းညနေမိုးချုံချုံတွင် dance mapi boy တို့အင်ပြန်ကြရင်ပြည်စင်လျက်ရှိကြစဉ်ငယ်ကလေးတယောက်က teleprinter မှစာရွက်ကလေးတစ်ခုလာပေးသည်အောက်လွှတ်တော်တွင် new dan မဲဆန္ဒနယ်အမတ် ဒေါက်ဂလပ်ဆန်ကယခုတော်တွင်ကျင်းဆာနိုင်လကောင်အချားနီရများနိုင်လကောင်ဖြစ်ပေါ်လာသည့်ရေခင်းကိုထောက်၍နိုင်ငံတော်အတွင်ဝင်ချုပ်ပြီးမက်ထရီအမှုနှင့်ပတ်သက်၍ရခင်တူဤဆုံးဖြတ်ချက်ကိုပြန်လည်စစ်ဆန်းရန်စိတ်ကိုရှိမှရှိထား၍မီးသည်အတင်းဝင်ချုပ်စာဝါလာတာဟမ်မဲလ်တန်ကဖြစ်ကြရာတွင်ဤပြက်တနာကိုပြန်လည်စစ်ဆန်းရန်ဆိုလျင်စာဖြင့်ရေး၍တင်ပို့လိုပါသည်ဟုဆိုသည် younghan ne twen dan ne mae i boy to di men ta mi de lo ngain ta taisai le shi ja di to ni ga alau hu yue mame ya ya pya sia ma shi do le pin ban do ni phi yue na yauk sa lo ma nwan ne le shi ja di sa phi ye ten bo lu ba di so ro ta kha re nyin lai da myo ma hout do bu bo hu mae i boy ga li tan khat san san mye yue so lai bi sin sa bo a chei lo de bo di nyet ni do wode li ne sat de jinan joo rui mi tau do ma be na pyan so do si le 애들얍랸으하고ပြောလိုက်이토나너도니얍못당빈야베때색쏴베뛰얍렛뛰얍쇠으류냥눅쎼라이자가어ထုတ်먀고고시유으어편도트껏게자래이나우띠야가인가니핏비크로니클에디터먀용루린글이펴비도어패희짜짜고주이바간뚜뚜눅칸빼먀팃따우잉어반피니닻자이리나이토카니드웬대가칵딴자라이야이윈게리과 ဝင်လာသူကလပည့်ရီလာပိုးသည့်ယုံလူလင်ကလေးမဟုတ်ဘဲမအီပွားဤအတွင်ရေးမူဂျေးစမင်းဖြစ်ပြီးသူ့မှာထထိတ်ပြပြဖြစ်နေပုံရ၏။သူ့နောက်ကကက်ပါလာသူကဆာမက်ဒီူစပရောက်ဖြစ်လေသည်။အစိုးရရှိနေကြီးမှတိတ်သက်စွာဝင့်စင်ထားပြီးသူ့မှာထူးထူးခြားခြားအမှုရာဘာများမရှိ။သူဤမျက်နာမှာဣန္ဒြေကြီးမာ၍ခန့်ညာတိငင်လှပ၏။ခိတာခဏများကြောင်းနေကြပြီးအတန်ကြာမှမအီပွားက"ထိုင်းမာလားခမယာ"ဟုဆိုလိုက်ရသည်။"ကျေးဇူးတင်ပါတယ်"ဟုဆိုကား သမက်ဒီကကလထိုင်းကလုံးတွေဝင်ထိုင်းရင်အခုရက်ပိုင်းမစ္စတာမအီးဘွိုင်းကိုတွေ့အောင်ဖမ်းရတာလွယ်ကူဘူးဆိုတော့ဒီနားရောက်တာနဲ့တွေ့လို့တွေ့냐ဝင်ကြည့်တာပါအလို့တောင်းဝင်လာတာတော့မဟုတ်ပါဘူးဟုပြောလိုက်ဤဟုတ်ကဲ့ဟုမအီးဘွိုင်းကဘာမှရာမပြသည့်မျက်နှာမျိုးဖြင့်ဆိုလိုက်ဤသူ့မျက်လုံးများကတော့စပရော့ကသူ့သိုက်ကြည့်နေသည်စီးကရက်တောက်ပါအောင်လာခင်ရှားစပရော့ကနေပါစီမတောက်တော့ပါဘူးဟုဆိုကာ ွေ secret book လေးကိုလက်ဖြင့်ကာပြတားလိုက်ပြမစ္စတာဒန်ကိုလည်းဒီမှာပဲလာတွေ့နေရတာကြောက်간ခေါင်းတာပေါ့ကြောက်ပြောမဲ့စကားများကတချို့ဟာခမားနေလဲအတော်သက်ဆိုင်နေပါတယ်ဟုပြောလိုက်သည်ထို့နောက်အတော်ကြီးကြာအောင်တိတ်ဆိတ်နေဤဆိုရာရှိနေကြမျက်နှာမှာသူ့ကိုယ်သူအလွန်သိချသို့စိတ်ပြတ်သူဤအသွင်ပေါ်လွင်ကာစိတ်မငြိမ်တမှုတစ်စုံတစ်ရာမပြသူ့မှာစိတ်အနှောက်ယှက်ဖြစ်စရာလုံးဝမရှိသ ක ဲသို့ပင်ပြုံးရွှင်သည်မျက်နှာကိုမသိမသာထားလျက်ရှိဤသူက ခင်များတို့စီကိုလာခဲ့တာဟာစကားချေတည်းငင်းခုန်ဆွေးနွေးဖို့မဟုတ်ပါဘူး။ကိစ္စကဒါလောက်ကြီးကျယ်တာမဟုတ်ပါဘူး။ပြီးတော့ခင်များတို့သတင်းစာကိုခင်များတို့ကြိုက်တယ်လို့ထုံနိုင်ခွင့်ရှိရဲ့ဆိုတာကြောက်လက်ခံပါတယ်။ဒါပေမဲ့ခင်များတို့အခုထည့်နေတဲ့ဆောင်းမးစင်ကတော့ဘယင်းမင်းမြတ်ရဲ့အစိုးရဖွဲ့ကိုအတောကလေးကတိကအောင်းဖြစ်စီတာပဲဆိုတာတော့သိစေချင်ပါတယ်ဟုပြောလိုက်သည်။တိတ်ဆိတ်သွားပြန်၏။မအီးဘွားရောဒန်းပါစပရော့အားကြည်မီကြသည်။သူဤဝင့်ကြမောင်းမာမှုဤနောက်ွယ်တွင်ကာ သူဖုံးကွယ်ထားခြင်းကမတက်နိုင်သည့်စိုးရိမ်နေသောအမှုရာကလေးများကိုတွေ့မြင်နေကြရဤနောက်တစ်ကြိမ်သူစကားပြောတော့အတတ်တရောဟန်ထုတ်ယူပြောလိုက်တော့လည်းတကယ်ကမသက်သာလာပါကျို့တို့ဟာလောကကြီးရဲ့အရေးအရာတွေကိုခန့်တီးနေကြရတဲ့လူတွေပါဗျာဒီမှာရှိနေတဲ့ကျို့တို့တောင်းယောက်စလုံးဟာအခုလို့မရေမရာခက်ခါလမျိုးမှာတိုင်းမိကြီးကိုစီမံအုပ်ချုပ်ရတဲ့အခက်ခဲအတွေ့အကြုံကိုတော့သဘောပေါက်ကြမှာပါပဲနောက်တောင်းလာလောက်ဆိုရင်ရွေးကောက်ပွဲတွေကလာတော့မယ် ဒီအချက်လက်တွေကိုတုပ်ဘာကောက်ချမ်းမမချမ်းနိုင်ပါဘူးခမရိုးစိတ်ထဲမှာတိသားဆီခြင်းလို့ပြောတာပါအခုလို့တခြားကိစ္စရဲ့လို့ဘာမှသိမရှိလပါဘူးဒါပေမဲ့ဘယင်းမင်းမြတ်ရဲ့အစိုးရအဖွဲကခမရိုးဖော်ထုတ်လိုက်တဲ့ကိစ္စမှာခမရိုး ਨੇ စိတ်သဘောထားခြင်းလုံးဝတူတယ်ဆိုတာကိုပြောဖို့ပါပဲမအီးပွိုင်းကဟုတ်လားဟုအံ့ဩသလိုလေးတန်းဖြင့်ဆိုလိုက်သည်ဆာမက်တီယူကဟန်နှင့်ပန်နှင့်ခေါင်းကိုငြိွေပြလိုက်ပြီး ဒါမမေးဆိုတာကြောက်ပြောနိုင်ပါ रे မင်းညားကကြောက်ဘယေမင်းမြတ်ရဲ့အစိုးရဖွဲ့အတွင်းဝင်ကြီးချုပ်နဲ့တနါရီလောက်ကြာအောင်တယ်လီဖုန်းကနေစကားပြောခဲ့ပါတယ်ဟုပြောနေစဉ်မအီးဘွိုင်းတီသူမမြင်သားအောင်ဒန်အားတစ်ချက်လှမ်းကြည့်လိုက်သည်သူကတော့ပြောမြေဒီလိုထူးဆန်းရှုပ်ထွေးတဲ့အရေးကိစ္စမျိုးမှာအင်မတန်မှအမျိုးမြင်ကြီးတဲ့စာဝါလတာဟာလူအများပေါ်မြင့်တာကိူနာထားပြီးတရားနဲ့အညီဆောင်ရွက်ခြင်းနဲ့ဆန္ဒရှိပါတယ်ဆိုတာကိုကြောက်ထပ်ပြောပြစီလေ အော်ဆာမက်ဒီဟာသူဤသဘောကောင်းသောအပြုံးကိုပုံမှုပေါ်လွင်စေကဒန်းနဲ့မအီပွိုင်တို့အားအ깨ခက်တယ်လို့ကြည်လိုက်ရင်ကျုပ်ပြောခဲ့တယ်လို့ပါပဲကျုပ်ဒီကိုလာတာဟာအလौတောင်နဲ့မဟုတ်ပါဘူးကျုပ်အနေနဲ့ကတော့ဒီလိုပဲလာရမှာပါပဲဒါပေမဲ့ပုံပွေလင်းလင်းပြောရရင် တဟားကိုအဲတင်မှုပြောတဲ့ဇာတ်ပေါ့လေကျောက်လာခဲ့တဲ့ကိစ္စကဒီအေးခင်းတခါတဲ့တရားသဖြင့်ဖြစ်ပြီးပြီးဆုံးသွားဖို့အတွက်စေတနာထားပြီးမြမြတ်တဲ့ဆိတ်ရင်းစည်နာနဲ့လုံဆောင်ပေးဖို့ရာမှာအပေးอยู่ကိစ္စလေးတခုတင်ပြဖို့လိုပဲဆိုကားတော့လေအစိုးရရှိနေကြည့်သည်သူဤနှုတ်ခမ်းများကိုရှာပြည့်ရ၍စုဆုတ်စီပြီးရှေ့သို့ကိုင်းလိုက်၏ခမည်းးဒီဆောင်မားတွေထဲထဲနေတာကိုရက်လိုက်မယ်ဆိုရင်ပေါ့လေဒီကိရင်ကတော့စက်ထည်နေဖို့လေလိုတော့မယ်မထင်ပါဘူး အဲ့ဒါလို့ရယ်ဆိုင်လိုက်မယ်ဆိုရင်စာဝါလတာကအချင်းသမားမချီကိုအပြစ်ကချမ်းသာပြီးစတုန်းဟိတ်ကချက်ချင်းလွတ်ပေးဖို့သဘောတူမယ်ဆိုတာကိုပြောဖို့ကြောက်ကိုလွှဲအပ်ပါတယ်ဆိုရရှိနေကြည်မြတ်တာစိနာပြုံးသည်သူဤမျက်နှာပေါ်တစိမ့်ခန့်နှိတ်ထားတကယ်သူရှိဤဒန်နဲ့မအီပွိုင်းတို့မှာကတယောက်မျက်နှာကိုပင်တယောက်လှမ်း၍မကြည့်မိကြခြင်းဘယ်နဲ့လဲခမ၎င်းจําမလားလက်မခံမအောင်ကျွန်တော်တို့ညည်းมาတယ် supabase ဒီဖြင်းင်းစွာပဲလက်ไก่ဘွားကိုထုတ်ယူကာသူဤလက်ဘွားများကိုตัดနေလိမ့်ဤသူဤမျက်နှာပေါ်အတွက်အပြုံးမရှိတော့သူ့အဖို့ဤအပြုံးမျိုးကိုဆက်လက်ထိန်းထားရန်မဖြစ်နိုင်တော့ငင်းတယ်ဟုတ်လားเจ้าဖြင့်အော်မိပါရဲ့ဗျာဘာကြောက်လဲဆိုတော့မีပြရစီလာအက်ဒီတာကသူ့အာစိုက်ကြည့်နေယင်းပထမအချက်နေနေအခုအချိန်ညောက်မှာကျွန်တော်တို့ကကြိတ်ဤလိုက်ယင်း Chronique ရဲ့ဂုံတိုက်ခါကိုမစောက်စည်းရယောက်ပါလိမ့်မယ်ဒုတိယအချက်ကတော့ အပြစ်မရှိတဲ့လူတရားကိုအပြစ်ကချမ်းသာပေးတယ်ရယ်လို့ထုံးစံမရှိပါဘူးခမဋိသိက်သွားပြန်သည်စပရောက်သည်သူကြီးလက်ကင်ဘွားကိုအိတ်ထဲသို့ဂိူသိုက်ပြန်ထည့်ထားလိုက်သည်ခမရပြောတဲ့စကားတွေမှာဒီအချိန်နေရောက်မတော့ဆိုတဲ့စကားပါပါတယ်ခမရတို့ကဘယ်အထီရွေထားလို့လဲဆိုတာပြပြစီလားမအီးပွားကတငိန်တော့လေတန်းဖြင့်သူ့အားပြပြသည်အကျင်းသမားမထ ሪ ကိုချွန်ချမ်းမရှိလုံးဝလွတ်ပေးဖို့အထိသူ့ကိုအပြစ်ဒဏ်စီရင်လိုက်တဲ့အကြောင်းချက် ပဝင်းကျင်ချင်းခြေနှစ်အလုံးကိုဗလိုက်မှုမပါတဲ့စုံစမ်းစစ်ဆေးမှုတွေလူ widetilde ရှင်ကြပြပြေစုံလုတ်ပေးဖို့အထီးပြီးတော့တရားစီရင်ရေးဖြောင်းမှတ်မှုကိုတနည်းတစ်ပုံပျက်စီးအောင်လှောက်တာတွေတွေ့ရင်အပြဲမဲ့တဲ့လူတယောက်နိမ့်နိမ့်နာနာကြီးခံထားရတာကိုကြေလက်အောင်ထိုက်ထိုက်တန်တန်ရော့ကြီးများရဖို့အထီးပေါ့ခမညာဆိုရာရှိနေကြီးက "तू ဤမျက်ခုံးများကိုပင့်ကပြုံးလိုက် đi" အနေဆုံး तू ကအမတ်မတင်လွလို့နှင့်ပြုံးလိုက်ပြီးအားထုတ်ဤသို့တော့ तू ဤမျက်နှာကပြုံးလို့မြ လန်းတော်ွက်တွင်ရက်သွာသဖြင့်သူမျက်နာမှာမမဲ့ရွက်ရွက်ဖြစ်သွားသည်သူဤလက်တစ်ဘက်ကိုမျက်နာအောက်ပိုင်းစီတို့ခက်တက်တက်မြောက်လိုက် గా အတော်ဆွဲသွားသည်ကိုထိန်းသည်လို့ထိန်း၍အတော်ကြာအောင်ကင်ထားရဤထို့နောက်အတော်အားဆိုက်၍ထိုင်ရာမှထားလိုက်ပြီခတ်မှာမပဲကျောက်ကတော့ခမရိုးလိုက်ဖို့ရွေးချယ်ထားတဲ့လမ်းစဉ်ဟာမားတယ်လို့နောင်တမရပါစီး ਨੇ ဆိုတာဆူတောင်းရုံမှာပဲကျောက်ခမရိုးကိုအစွမ်းရှိသည်မအကုန်ထုတ်ပြီးတိုက်ရမှာပဲဆိုရတော့ပြောနေဖို့မလိုပါဘူးလीပြီးတော့ အစိုးတို့များနဲ့တိုက်ခိုက်ရတာအကုန်အကြများတတ်တယ်ဆိုတာကိုတော့သတိပေးခဲ့ပြရစီလား သူတည်လို့အများကြီးရှိနိုင်အလောက်တောင်ဆောင်ရွက်ရနိုင်အတွေ့အကြုံများလွန်ကျင်လည်လွန်လာသည့်ဖြစ်ရာသူ့အင်ထွေရောသူထိန်သိမ့်နိုင်ခဲ့ပြီ။သူကဒဏ်နဲ့မအီပွိုင်းတို့အားတလဲစီကောင်းရွေနှုတ်ဆက်ပြီးရင်သက်စွာဖြင့်အခမ်းအထည်မှာထွက်ခွာသွားလိမ့်။သူရတွင်သူဤမျက်နာမှာမှုံလျင်သူ့လန်လျှောက်ပုံမှာလည်းလူမမာကဲ့သို့ဖြစ်၏။ထိုးတင်ပတ်အကုံတွင်မအီပွိုင်းသည့်အမျှော်မြင်ကြီးစွာဖြင့် chronic တွင်ကြုံရွေမချွိမှုဥပဒေချောင်းစစေးရန်ပုံငွေတစ်ခုကိုဖွင့်လှစ်လိုက်လျာ။ တနိုင်ငံလုံးမှလူငွေများတဖွဲဖွဲဝင်လာသည်မဤပွားလေသူဤလက်နှစ်ဖက်ကိုပုတ်ကဒါတမျိုးသားလုံးအေးဖြစ်လာပြီးရှေ့တန်းကိုလည်းရောက်လာပြီးဟုအာရဝန္တာဆူမိလေသည်လူအများဤအယူဆကိုဖိနှိပ်ခြင်းကွက်ကဲခြင်းမရှိသည့်လွတ်လပ်သောနိုင်ငံတနိုင်ငံတွင်လူထုဤစိတ်ကိုအကြီးအကျယ်လှှရှားစီသည့်ဖြစ်ရက်များပေါ်ပေါက်လာပါကအချို့ကိစ္စများတွင်ဝိုင်းဝန်းကက်ကွက်ကြသည့်အတန်တည်း ဝိုးဆောင်းညံတတ်သည်အဆအတွင်မထင်မရှားတီးတိုးစကားကလေးငကိုကြားကလေးနောက်တွင်တစားတစားជីထွားပြန့်ကားလာပြီးမြုံကြီးနိုင်အောင်အရှိန်အဟုန်ပြင်းထန်သည့်၄စင်နမောင်းကြီးအထစ်ဖြစ်လာတတ်၏ဤကဲ့သို့လင်းနီချမ်းကြီးဖြစ်လာပြီးဆိုရင်ဤလေပြင်းကိုတင်း၍ခံရန်အားထုတ်ခြင်းသည်အကျိုးမဲ့ဖြစ်တတ်သည်လေပြင်းမုန်တိုင်းကြာလာရင်ပေပြားပင်ကဲ့သို့ဂျင့်လင်ဂျင့်မဂျင့်လင်ဂျိုးကြည့်ဖြစ်စီတတ်သည်ဤတွင်လူသူအုပ်အတွက် လူထုကတက်၍အုပ်ချုပ်သည်ဆိုသည့်စကားဤတည်ုံမှန်သည်ပေါ်လွင်၍လာသည်။ယခု री မက်ထရီဤအမှုတွင်လည်းဤနီးအတိုင်းပင်ဖြစ်၏အမှုကိုစစေးစီရင်စဉ်ကဆိုရင်ဤမှုသည်ဒေတာဆိုင်ရာတွင်သာထင်ရှားမှုရှိခဲ့သည်မကြမီမပြောက်သွားက15နှစ်ကြာသောအခါဘာမျှမတိကြတော့ယခုခါတွင်ဤကိစ္စသည် မီးအီးပွားရင်ပြောတယ်လို့သမျိုးသားလုံးအရေးဖြစ်လာခဲ့ပြီးမြို့ကြီးပြကြီးတို့မှသတင်းစာတို့ကလည်းသောင်မူသောင်ပလိုင်မှုကင်းသည့်စုံစမ်းစစ်ဆေးများကိုတောင်းဆို၍လာကြသည်မချိအေးကိစ္စအတွင်စာစီဆက်များမှမအားမလැရအောင်တမ်းပောင်းများစွာသောစလုံးများကိုစာစီကြရလျက်ရှိ၏စာရေးဆရာများနိုင်ငံရေးသမားများအယူဝ անդ ခိုင်းကနမျိုးမျိုးမှတရားဟောဆရာများစောင်းမရှင်များကတိကများ ကိုလေးမဆရာများ၊ကုံသေးအသင်ကောင်းဆောင်များ၊ထိရှားသည့်သိပ္ပံပညာရှင်ကြီးများ၊ကြော့ကြားသည့်ရုပ်ရှင်ပြဆက်သရုပ်ဆောင်များနှင့်နိုင်ငံထိပ်သည့်သမားတော်ကြီးများသည့်လည်းဘဝ့ရှံများဉဏ်ရည်ရှိသည့်အထည်တွင်ပါဝင်အော်ဟစ်လာကြသည်။ రీ စမက်ထရီအသင်းများကိုနေရာများစွာ၌ဖွဲ့ပြီးမက်ထရီရင်ထိုးတဆိတ်များကိုထုတ်လောက်ကတပီလုံးတို့ဖြန့်ချီရောက်ချကြသည်။မက်ထရီအပြစ်ကြတော့ခံရစဉ်က မွေးပေမွေးသီးသည့်ကလေးတွေများကပဲမချွိကိုလွတ်ပြီးဟုသောစားလန်းနှင့်အလန့်များကန်ဆောင်ကစီတန်းလန်းလျှောက်လာကြသည်။ဤကဲ့သို့သောအောင်ကြွတောင်းဆမှုမျိုးဆိုလျှင်မိသည့်သွေးနှင့်ကိုသားနှင့်ကိုများမခံနိုင်။အခြေရိုင်းလည်းရှိသောအစိုးရဆိုလျှင်ပိုရည်ပင်မခံနိုင်။ လာကုံခဏ်းဤဆိုးဆိုးထိုင်းမှိုင်းလာသည့်တင်းရက်ဤမအီပွိုင်းနှင့်တန်းတို့သည်ရုံခန်းထဲတွင်ထိုင်ကာစိတ်ကနာမငြိမ်ဖြစ်လျက်တရားနှစ်တရားစကားမပြောဖြစ်ကြဘဲလုံခဲ့သောညများကစိတ်ရောလူရောဇက်တိုက်ပင်ပန်းခဲ့ကြ၍ညှိုးနှွမ်းလျက်ရှိကြစဉ်အပြင်ဘက်စင်းကြန်လန်းစီမှတခဲနှင့်အော်ဟစ်လိုက်သည့်အသံကိုရုတ်တရက်ကြားလိုက်ကြရသည်နောက်တခဏကြာတွင်အတွင်ရင်မူစမစ်သည် သူနောက်ကအက်ဒီတာယုံအဖွဲ့သားများနဲ့အတူအခန်းသေးသို့ဝင်လာခဲ့သည်။သူသည်စိတ်လှုပ်ရှားလျက်ရှိရမှတယ်လီပရင်တာဇာရွက်ပိုင်းကလေးကိုလှမ်းပေးရင်းအခုပဲရောက်လာတဲ့သတင်းခမြဟုပြောလိုက်သည်။အောက်ထက်ရှိစာစီခန်းစီမှ၎င်း၊မြေတိုက်ခန်းစီမှ၎င်းဆူဆူငြင်းငြင်းတန်ပြိုင်အော်ဟစ်ကြသည့်အသံများတက်လာသည်။မအီပွိုင်းက"ကဲကဲဓာဖြင့်ဖလိုက်စမ်းပါကွာ"တဆိတ်ဟုပြောလိုက်ရင်းစမစ်ကအသံကိုညင်၍ဖပြလိုက်သည်။ညနေ9:00က အောက်လွတော်နှင့်နိုင်ငံတော်အတွင်းဝင်ချုပ်ကြီးကထရွေအီလာကုံရက်တွင်ရီးစမထရီအားစတုန်းဟိတ်အကျင်းထောင်မှချွင်းချက်မရှိလွတ်ပေးမိကြောင်းထို့ပြင်ရသက်တပတ်၄ရက်အတွင်းဝေါဒလီတရားရုံးချုပ်တွင်တိုင်းပြည်ပြည်သည့်စုံစမ်းစစ်ဆေးမှုများပြုလုပ်မိအောင်ညင်ညာလိုက်သည့်ဤညင်ညာချက်ကိုတော်တော်နှင့်မစဲနိုင်သည့်လည်းကုပ်ဩဘတံများဖြင့်စီးကြကြသည်ဤနောက်ဆုံးသက္ကလုံများကိုတ িয়োগ ဆောင်ပြလိုက်သည့်အလား သောဦးကြီးတစ်ခုလုံးတွင်နောက်ထပ်ကြွေးကြော်သမျှတစ်ခဲနှင့်ပေါ်ထွက်လာကြပြန်သည်မအီပွိုင်လည်းသူဤတကားတွင်စူဝင်ရောက်လာကြသောလူတစုကိုငေးဆိုင်ကြည့်နေမိသည်သူကိုယ်တိုင်အလုတ်ပင်မှန်ပြီးနွမ်းနယ်လျက်ရှိသည့်တွင်သူ့လူများကဤများစိတ်အားတကြပြွှွန်လျက်ရှိသည့်ကိုအာအားပင်သိမိ၏သူလည်းမหนีตาတော့ပင်စကားပြောရလိတော့၏ခမည်းတော်အလုံးဟာအစ်မတန်ကြီးကျယ်တဲ့အလုတ်ကြီးတစ်ခုကိုလှည့်ခဲကြရပြီဟုနှစ်ထောင်အာရအသွင်ပေါ်လွင်အောင်အာထုတ်ရင်း အများကြိုက်စကားကိုဆိုလိုက်ပြီးအခုကျွန်တော်တို့သတင်းကောင်းရခဲ့ပြီမို့ခင်ဗျားတို့ရဲ့လှုပ်ဆောင်ကူညီမှုအောက်တွင်ကျွန်တော်အထူးကျေးဇူးတင်ကြောင်းပြောချင်ပါရယ်မက်ထရီလွတ်တဲ့နေ့မှာခင်ဗျားတို့အားလုံးအတွက်အပူစုကောင်းကောင်းပေးဖို့ရှိပါတယ်ဟုပြောလိုက်ရင်တို့တို့အားလုံးပြန်လွတ်လိုက်ပြီးတော့အခါမအီပွိုင်းလည်းကလက်ထိုင်းပေါ်တွင်ໝີွေထိုင်းကသူ့လက်သေးများကိုတူစိုက်ကြည့်နေတော့ဒန်းထန်တို့သူပြန်လာသည် ตุ้มมาใส่ลุชช้าเสียกี้สาเมียช่อเส้นตัวดอกาบ่ามาใส่หุ่นซ้าเสียามศีรอดดโลเปี้ยงจั่นยิหันตุบีติแกปีด่อตวบีม้อไรกวางาเลไองูเปลี่ยนไล่อ้มเมตุดีคัดพี้พี้เปนกุ้งอิ้งฉีโกกออยู่วุ่นนี่ติเอ้กวาเยซูตะคินเยตโกโดรเนตีบีมาเปลี่ยนสินลาเรลาซาเรบลูนีแมเลไม่ติหูทูซันดอสกาเมียวเปียวกาฆ้องโกคัดลิลิยันเยถั่วขวาตวลีอี้ တန်လေခေါင်းကြီးက the ို55မိနစ်များပြည့်အပီးရေးလိုက်သည်။ထို့နောက်လူခေါခေါလောင်းကိုနှိပ်ကာစမစ်အားခေါ်ယူစ ాము ပေးလိုက်၏။ထို့နောက်သူယုံခန့်တို့ပြန်သွားသည်။ သူစေယုံသူတယ်လီဖုန်းဆက်ကပေါ်အားတရင်ကောင်းပြလိုက်ပြီဟုစိတ်ကူခဲ့ပြီ။အီအခါခွင့်မျိုးကိုသူကာလကြာမြင့်စွာကပဲမျော်လင့်ဆောက်စားနေခဲ့သည်။သို့သောတယ်လီဖုန်းမဆက်မီသူစိတ်ကူတစ်ခုရရွေဆိုင်းထားလိုက်ပြီးတခုတည်းပင်သူပြုံးနေကြပြုံးကလေးဖြင့်ပြုံးရံအုတ်ထုပ်ကိုကောက်၍နောက်သို့ခက်လက်လန်းဆောင်းကာယုံခံထဲမှထွက်ခဲ့လေ၏။ကွန်စီလန်အမတ်60တဲ့တွင် Mrs. Hanley သည်လန်ဒန်မှပြန်ရောက်နေပြီး willing phụ nữ တွင်အဝတ်တွေသဘုံကြီးနဲ့မီးဖိုတိုက်နေပြီးကိုသူတွေ့ရလေသည်ဂျန်းကမစ္စစ်ဟန်လီပေါ်ရက်ပြီးလွတ်တော့မင်းတေးကြပြီးအမိန့်ကြပြီးလီနာကိုအခုပဲဆေးုံသွားပြီးသတင်းကောင်းအပြီးခိုင်းချင်တယ်ကျွန်တော်ပြောတာထက်လီနာပြောတာကပိုကောင်းမယ်ထင်လို့လေသူ့ကိုခက်မျက်မျက်လေးသော့ခော့ပေးစမ်းပါမစ္စစ်ဟန်လီကမလုပ်ဂျန်းကိုလှမ်းကြည့်လိုက်ပြီးသူ့နှုတ်ခမ်းများကိုစီးလိုက်သည်လီနာကဒီမှာမရှိတော့ဘူးကျမအရင်တစ်ဘက်ကပြန်ရောက်လာတော့ သူခန်းထင်းမှာဘာမှမရှိတော့ဘူးသူဒီကအပီးပိုင်ထွက်သွားပြီဆိုတာစာကလေးသောင်ရေးထားခဲ့တယ်